ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ကတော့အစီအစဉ်တင်ဆက်သူစက်အောင်နိုင်မယ်ဖြစ်ပါတယ်ဒီနေ့မှာတော့ကျွန်တော်ကစာရေးဆရာမင်းမြတ်သူရာရေးသားတဲ့သွေးစာနေတဲ့အပျိုဇင်းဆိုတဲ့ဇာတ်လမ်းအပိုင်းတစ်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ကဲနားထောင်ကြည့်လိုက်ရအောင် မင်္ဂလာပါခင်ဗျာအစီအစဉ်လေးမစတင်ခင်မှာကျွန်တော်ရဲ့ YouTube Channel လေးကို Subscribe နှိပ်ခဲ့ကြဖို့ဖိတ်ခေါ်လိုက်ပါရစေမပန်းဝါရုမိသားစုကအေယာဝတီမြစ်ပြင်ကျမ်းမှာလှေကိုအိမ်လုပ်ပြီးနေထိုင်ရတဲ့တန်ငါသင်မိသားစုဖြစ်ပါတယ်လွန်ခဲ့တဲ့နှစ်များကမပန်းဝါရုဟာမြစ်ကမ်းတစ်ဖေးမှာရှိတဲ့တန်ငါစုမှာနေထိုင်ခဲ့ကြပါတယ်ဒီလိုနေထိုင်ရင်းနဲ့နွေရာသီမှာမြောင်းချောင်းများမှာတော့ငါးရှာရာခက်တဲ့အချိန်ကာလနဲ့ကြုံတွေ့ခဲ့ပါတယ်ဒါကြောင့် လုံးလဝရီယာရှိတဲ့တန်ငါသေးအချို့ကမြစ်ဝေးကံဝေးကိုအရေးဆုံးသွားပြီးတော့ငါးရှာထွက်ကြပါတယ်ဒီလိုမျိုးငါးရှာထွက်ရင်းနဲ့ဝေးလံလာတဲ့တန်ငါစုကိုမပြန်ကြတော့ဘဲနဲ့မြစ်ပြင်ကျဲမှာသာနေထိုင်ခဲ့ပါတယ်နောက်ပိုင်းမှာတော့တန်ငါသေးများကမိသားစုကိုပါအပါခေါ်ပြီးလှေကိုအိမ်လုပ်ပြီးတော့မြစ်ပြင်ကျဲမှာပဲနေထိုင်ခဲ့ပါတယ်မပန်းဝါရဲ့ဖခင်ကလည်းမြစ်ဝေးကံဝေးကိုငါးရှာထွက်တဲ
ောင်မြို့သို့တက်ပြီးတော့တဲထိုးနေလေးရှိပါတယ်။တငါသည်များကတော့နေ့ဘက်မှာငါးရှာပြီးညဘက်မှာတောင်ပြင်တဲများမှာနားခိုကြပါတယ်။မပန်းဝါကလေးကတော့လိန်မာတဲ့သားသမီးပြပြီးမြစ်ပြင်ကျမှာအလုလုပြီးနေရတဲ့မိဘတွေကိုတနာကယူနာတက်မိပါတယ်။မိဘများပင်ပန်းစင်းရဲစွာနဲ့ငါးဖန်နေခြင်းကိုတော့မကြည့်ရနိုင်ဖြစ်နေပါတယ်။တကယ်လို့စီးပွားရေးအခြေအနေပေးလာပါကမိဘများကိုကုန်းပေါ်မှာအိမ်ဆောက်ပြီးတော့အေးအေးလူလူနဲ့နေစေချင်ပါတယ်။မပန်းဝါတို့မိသားစုကရွာမှာအတီတကျနေတဲ့သူတွေထက်ပုံမှန်ပြီးတော့ငားရပေမဲ့လည်းဆင်းရဲဒုက္ခမျိုးစုံကိုပို့ပြီးတော့ကြုံတွေ့ရပါတယ်။မြေဝေကံဝေငားဖန်တဲ့သူများကနွေရာသီမှာတော့ပူပြင်းတဲ့နေရောင်ကိုခံရပြီးမိုးရာသီမှာခက်ခိုက်တုံအောင်အေးမြတဲ့ဒဏ်ကိုခံစားရပါတယ်။ဒါအပြင်နွေဦးကာလမှာပြင်းထန်တဲ့လေပြင်းများရဲ့အန္တရာယ်ကိုလည်းခံရပါသေးတယ်။ဘလို့ပဲဖြစ်စေတနေ့လုံးမှတနေ့စားရတဲ့တငါတင်မိသားစုအတွက်ရွေးစရာလမ်းကတော့မရှိခဲ့ပါဘူး။မပန်းဝါကငငယ်လေးကလေးကသူတစ်ပါးခလေးငယ်များကဲ့သို့စာတင်ချိန်မှာစာမတင်နိုင်ဘဲနဲ့မြစ်ပြင်ကျဲမှာသာအချိန်ကုန်နေခဲ့ပါတယ်။ဒီလိုနဲ့မပန်းဝါအပြိုပေါက်အရွယ်ကိုရောက်တဲ့အခါချောင်းဆိုးသွေးပါယောဂါနဲ့မိခင်ကြီးရုတ်တရက်ဆုံးမသွားပါတယ်။ဒီအချိန်ကစပြီးမပန်းဝါတယောက်မိတဆိုးသမီးကလေးဖြစ်လာခဲ့ပါတယ်။ဖခင်ကြီးကလည်းအသက်အရွယ်ကြီးရင်လာပေမဲ့ဖခင်သွားကြောင့်တက်မပြူနိုင်ပဲတငါသေးဘွားနဲ့အချိန်ကုန်နေပါတယ်။တနေ့မှာတော့စင်းရဲနွမ်းပါတဲ့တငါသေးသားဖကဲကြမဇိုးကြီးတစ်ခုနဲ့ကြုံတွေ့ခဲ့ရပါတယ်။အဲ့ဒီကဲကြမဇိုးကြောင့်ပဲမပန်းဝါရဲ့ဘွားကအပြောင်းအလဲကြီးပြောင်းလဲသွားခဲ့ပါတယ်။မပန်းဝါတို့သားဖနွေရသီမှာတောင်ထုံးချိန်ရောက်တာကြောင့်မြေကန်တစ်ဘေးမှာရှိတဲ့တောင်ပြန်မှာတဲဆောက်ပြီးတော့နေပါတယ်။မပန်းဝါတို့တဲဆောက်ထားတဲ့တောင်ပြန်မှာအခြားသောတငါသည်မိသားစုများရဲ့တဲအိမ်များကိုလည်းတွေ့ရပါတယ်။အဲ့ဒီတဲအိမ်များမှာတငါသည်များကအုပ်စုဖွဲ့ပြီးတော့ညာတိုင်းတောက်စားမှုရနေကြတာကြောင့်မပန်းဝါတို့သားအဖအတွက်အနှောက်ယှက်ဖြစ်ရပါတယ်။ဒီလိုမျိုးတောက်စားမှုရနေတဲ့တငါသည်များကမပန်းဝါထံကိုမကြာခဏလာရောက်ပြီးရီးတဲ့တဲ့နဲ့စကားပြောကြပါတယ်။မပန်းဝါရဲ့ဖခင်ကြီးငှက်ကြီးကြောင်သားကိုထုတ်ပြီးတော့သွေးပြတဲ့အခါမှာပဲတငါသည်များထိတ်လန့်သွားပြီးတော့အဖိုးကြီးကဓာတ်ထပ်ပုံရတယ်မလွယ်ဘူးဟဲ့ဒီလိုမျိုးပြောပြီးရှောင်ကွင်းသွားကြပါတယ်တောင်ပြေမှာဆက်လက်နေထိုင်ရင်တော့အပြိုပေါက်ရွယ်သမီးငယ်အတွက်အန္တရာယ်များလွန်လာကြောက်အဲ့ဒီနေရာကနေပြောင်းရွှေ့ဖို့ပြင်ဆင်ရပါတယ်ဒါပေမဲ့လည်းအဲ့ဒီနေ့ညနေမှာပဲတောင်ပြေကိုပလိတ်တွေကမမျှော်လင့်ပဲရောက်ရှိလာပြီးတငါသည်တွေကိုဓမြမှုနဲ့ဖမ်းဆီးလိုက်ပါတယ်အဲ့ဒီသူများကတငါသည်အယောင်ဆောင်ပြီးအနီးနားမြို့မှာရှိတဲ့ချစ်တီးတိုက်ကိုဓမြတိုက်သွားတဲ့သူတွေပါပလိများကမပန်းဝါရဲ့ဖခင်ကိုပါအဲ့ဒီသူတွေနဲ့တဖွဲ့တယ်လို့ထင်ပြီးဖမ်းဆီးပါတယ်မပန်းဝါရဲ့ဖခင်ကတော့ဓမြများနဲ့မပတ်သက်ကြောင်းအချင်းချင်းအဖန်ဖန်ရှင်းပြပေမဲ့လည်းပလိများကနားဝင်ဟန်တော့မရှိပါဘူးမပန်းဝါလည်းအဖမ်းခံရတဲ့အဖေအတွက်ရတက်ပွေပြီးစိတ်မအေးနိုင်တာကြောင့်ဂတ်တဲရှိမှရှိတဲ့ထမင်းဆိုင်မှာတညာလုံးထိုင်နေပါတယ်ဂတ်တဲအတွင်းကိုဝင်ပြီးပလိတွေကိုလည်းမိမိရဲ့အဖေမှာအပြစ်မရှိကြောင်းတောင်းပန်ပါတယ်
ပလိမြားကမပန်းဝါကိုဂယုဏတချင်မဖြစ်ဘဲနဲ့လှောင်ပြောင်တယောက်ကြပါတယ်ဒီအခါမပန်းဝါကဖခင်အတွက်စိုးရင်တီထက်စိုးရင်လိုလာပါတယ်မပန်းဝါရဲ့ဖခင်ကိုဖမ်းဆီးထားတဲ့ကတဲရှိဌာနအုပ်ကဥပကျိုင်းဆိုတဲ့သူဖြစ်ပါတယ်ဥပကျိုင်းကအလိုမဲမိမလိုက်စားတဲ့သူဖြစ်တာကြောင့်မပန်းဝါကိုမြင်တဲ့အခါတမိအရွယ်လိုတောင်မမြင်တော့ဘဲဖြက်စည်းဖို့ကြံစီပါတယ်ဒါကြောင့်ဌာနအုပ်ဖခင်ကတပည့
ဖေမာအပြစ်မရှိဘူးဆိုရင်တော့လွတ်မှာပါဒါပေမဲ့အပြစ်မရှိချောင်းကိုတော့ဌာနဥကြီးတိအောင်ပြောပြဖို့လိုတယ်ဒီလိုပြောလိုက်တဲ့အခါမပန်းဟွာကဖခင်လွတ်မြောက်ရေးအတွက်ဆရာထက်တန်သွားပြီဌာနဥကြီးတိအောင်ကျမပြောပြပါမယ်ဖေမာသွားပြောရမလဲလို့မေးမြန်းပါတယ်ဒီအခါဝင်းစုကခေါင်းတဆက်ဆက်ညိမ့်ပြီမြို့ရဲကဌာနဥကြီးရဲ့အိမ်လေးစာကိုငါပေးလိုက်မယ်ဒါပေမဲ့ ဒီကြောင်းတွေကိုပတ်ဝန်းကျင်ကတည်သွားရင်မကောင်းတော့ဘူးဒါကြောင့်နင်းနှုတ်လုံးဖို့လိုတယ်ဒီသတင်းပေါက်ကြားသွားရင်တော့နေဖေမလို့ပဲနဲ့ထောင်နှန်းဆိုင်ရလိမ့်မယ်လို့ချင်းချောက်လိုက်ပါတယ်ဒီခါမပန်းဟွာလဲအန်ဒီယေကိုတော့မမြင်နိုင်ပဲလူရုပ်မှာဝင်းစုကိုကျေးဇူးတင်နေပါတယ်မပန်းဟွာကဖခင်လွတ်မြောက်ရေးအတွက်ဌာနဥကြီးရဲ့အိမ်လေးစာအတိုင်းလိုက်သွားပါတယ်နောက်တော့လူခေါ်ခေါင်းလောင်းထိုးလ
ထာနာအုပ်ဘာကျန်ကိုမြင်တွေ့လိုက်ပါတယ်။ဒါကြောင့်ထာနာအုပ်ဘာကျန်ကိုကြည့်ပြီးထာနာအုပ်ကြီးရှင်ကျွန်မကပြောစရာရှိလို့ဘာလို့ဆွလိုက်ရထာနာအုပ်ဘာကျန်ကကဲပြောစရာရှိရင်တော့အိမ်ထဲဝင်ပြောတကားဝမှာအော်မနေနေလို့ခွင့်ပြုလိုက်ပါတယ်။ဒီခါမပန်းပါနဲ့အိမ်ထဲကိုဝင်လာခဲ့ပါတယ်။အိမ်ထဲကိုရောက်တဲ့အခါထာနာအုပ်ဘာကျန်ကမင်းပြောတဲ့စကားကလက်ဝဲစကားဆိုရင် သူများတွေကြားလို့မဖြစ်ဘူးတကားကိုပိတ်လိုက်ပါလို့ပြောပါတယ်ဒါကြောင့်မပန်းဝါလည်းအိမ်တကားကိုပိတ်လိုက်ပါတယ်တကားပိတ်ပြီးတဲ့အခါဌာနအုပ်ဘာကျန်ကမပန်းဝါရဲ့တည့်ရက်နေတဲ့ခန္ဓာကိုယ်ကိုကြည့်ပြီးပြောခြင်းရင်ဒီအနာကိုတိုးလို့ခေါ်ပြီးမပန်းဝါကိုအနီးသို့ခေါ်လိုက်ပါတယ်မပန်းဝါကတော့ဌာနအုပ်ဘာကျန်ကိုမိမိရဲ့ဖခင်မှာအပြစ်မရှိကြောင်းတွတ်တွတ်နဲ့ရှင်းလင်းပြနေပါတယ်ဌာ
Dobby, majajan obu. Mereka pun mah abis sih deh, masih buat seraga. Ngaji song piat jaga, adik awe. Ngaji soin, mereka pun tak kaya me. Tazak, ngaji soang malu nello sobi. Ma bawa apa biro, ani masih deh kongdan liat bodo, saya cari barai. Biar nak maro, tu mae nak kenal gua nasi soin, apa orang jigo, jangan soane saya coba barai. Ma bawa kali, ati dalam ni jangan ni dong, tanah uji ye lemnya ka, kena gua enak gua, betul soane liat, ma bawa dia. ไม่มาลูตัวไปเลยที่รู้เนี่ยเช่นตอนนั้นแค่เราจ่ายค่ะมาเป็นว่าก็ท่านาอุจิโก้ทอดาจีเนี่ยจีบีลูยงมาจีลูยงมาจีลูอ๋อเห็นดีไปเลยท่านาอุจิการ์โอ้ตบหัวใจเลยเห็นเนี่ยชิมอะไรบีเมื่อกะอ่ะตัวชิบูเก่าเนี่ยเก่ามาเลยเว้ยเมื่อเปล่าชิบูเก่าตัวเล็กสุดละกูงานเอาท่าจริงท่าแสนไม่รู้สูบีมาเป็นว่ากูไปพะไรไปเลยที่ใครมาเว้ยท่านาอุจิเองเด็กก็วงเงินให้ปุ่นตัวบีแต่ก้าวมา มาเป็นว่าให้พากินกูมีอะไรอย่าไปเลยมาเป็นว่ากันเลยพากินกูมีเนี่ยค่ะวันนี้สอนเนี่ยอภัยลูกขอบีทว่าพี่ตัวไปเลยมาเป็นว่าให้พากินอารมณ์แต่มีพี่ตัวเองเอาไว้สารีกูจีบีเช่นนี้กูจะพบปะตัวพี่รอดอดาดจีจะเข้าอะไรไปเลยเมื่อกว่ากูจะมีอยู่กูสกัดเจนเลยลูกมาตีพี่รอดลูกสบีและเที่ยงไม่เนี่ยทุบปีเลยอ่ะท่านาเอาป้าจังลูกมาค่ะเป็นเหตุการณ์ในคงชาบีทว่าพี่ไปเลย ที่ใครมาเว้ยไอ้เนี่ยกูท่านาอุจิยะตบเว้ยวันสุกอ่ะวันยาวลาบีทำยาผิวทำยาทำยาลูอ๋อเห็นเลยอ่ะพากินจีเอไม่ใช่มีบีไอ้ดีเนี่ยมาเว้ยอัตตาทอดตัวไปเลยพากินจีก็รอตีสองนี่เด็กลูกยงมาวันสุกจีบีงาตมีอีเช่นเนี่ยจูเซนเลสโซนเลยเลเยอร์กว่าสุบีจงว่าลูนี่ไปเลยมาเป็นว่าไอ้พากินอ่ะปล่อยมีอาศัยบีทำยามีอันเนี่ยมาปัตตาจังตียาราจังอ่ะโชคกันดีลูกมีเอาแค่ไปเลย ดีลูกมิวลูกมิวน่าเร่พากินจีโก้ตาตัวมีจินสานาเร่ทำไมใส่ซินจิกะขมย้ายตัวมีกะลีกะแต่นายุท่านาอุจิซิโก้ไล่ตัวเร่ดีลูจิกะลูเจ้ามาเว้นโซเน่ปังบีเมงกะลีริโก้พิจิณีราจาบีเมียเมียไล่ตัวว่าลูโยสุราจาวตัวมีด้วยเสด็จบุยบีท่านาอุจิเองโก้ไล่เขยเจนเพ่ไปเร่
မကြာမီမှာပဲဖခင်ကြီးကိုလူတက်မှုနဲ့ဖမ်းဆီးခေါ်ဆောင်သွားပါတယ်။မပန်းဝါတို့သားဖရဲ့အဖြစ်ဆိုးကမြို့ရင်းမှာတောင်မီကဲ့သို့ပြန်လှန်သွားလျာတမျိုးလုံးကဂယုနာတက်ကြပါတယ်။မပန်းဝါကိုမိတစိုးသမီးကလေးလို့သိရတာကြောင့်ပို့ပြီးတော့ဂယုနာတက်ကြပါတယ်။မပန်းဝါကဆွေမဲ့မျိုးဝဲဖြစ်တာကြောင့်ဖခင်ကြီးအချုပ်ကျနေခိုက်ဘယ်ရက်သို့သွားရမှန်းမသိဖြစ်လို့နေပါတယ်။မပန်းဝါရဲ့တနားစပွဲ
ဒီလိုနဲ့မပန်းဝါကတိလာရှင်များရဲ့အုတ်ထိန်မှုအောက်သို့ရောက်ရှိသွားပါတယ်။တိလာရှင်ကမပန်းဝါကိုခယူးနာသက်စွာနဲ့နှစ်သိမ့်ပြီး"ငါသမီးဘာမှစိတ်ဆင်းမရနဲ့ဆရာမကြီးတို့နဲ့အတူတက်တက်လုံးနေလို့ရတယ်။ငါသမီးကိုစာသင်ပေးမယ်။ကျောင်းလဲထားပေးမယ်"လို့ပြောလိုက်ရာမပန်းဝါတယောက် conference ကျောင်းသူဖိအားရုံမဲဆိုပြီးဝမ်းနဲ့ဝမ်းသာဖြန့်နေပါတယ်။မပန်းဝါကမြန်မာစာကိုရေးတာဖတ်တတ်ရှိပေမဲ့လည်းအင်္ဂလိပ်စာကိုတော့တလုံးမှမကျွမ်းပါဘူး။ ကွန်ဖရင့်ကျောင်းမှာတိလာရှင်လေးများလည်းရှိပါတယ်။အဲ့ဒီတိလာရှင်လေးများကမပန်းဝါရဲ့ဘဝကိုအလွန်ပဲခရုဏာသက်ကြပါတယ်။ဒါကြောင့်ကွန်ဖရင့်ကျောင်းမှာတက်မိမှာပဲမပန်းဝါကိုအင်္ဂလိပ်စာအခြေခံကစပြီးတော့စတင်သင်ကြားပေးပါတယ်။မပန်းဝါတယောက်တိလာရှင်များသင်ကြားပေးတဲ့အင်္ဂလိပ်စာကိုကြိုးစားသင်ယူတာကြောင့်မကြခင်မှာပဲအင်္ဂလိပ်စာအခြေခံကိုတက်ကျွမ်းခဲ့ပါတယ်။မပန်းဝါက ဖခင်ကြီးအတွက်ပူဆွေးတော့ကရောက်ရပေမဲ့လေအင်္ဂလိပ်စာကိုတော့ကြိုးစားပြီးသင်ယူနေပါတယ်။ဒီလိုမျိုးသင်ကြားနေတော့မှာပဲမပန်းဝါရဲ့ဖခင်ကလူတက်မှုနဲ့တသက်တကြုံကြောက်ရောက်သွားပါတယ်။မပန်းဝါလည်းဖခင်ကြီးကိုတကြုံတို့ခေါ်ဆောင်သွားမယ်နေ့မှာတင်းမောစိတ်သူဝမ်ပတ်တနေတွားရောက်တွေ့ဆုံပါတယ်။ဖခင်ကြီးကတော့တိလာရှင်ကြီးထံမှာသမီးဖြစ်သူကိုအပြစ်ရှိပါကစုံးမဖို့အံ့နံပါတယ်။မပန်းဝါ
디라 신지 가베 마빤 와구 쳐머비 뺀래 코상 도와야 바리 디 챙아 사비 마빤 와가 디라 신 짱세야 마지의 무이사 진고 칸라야 바리 마빤 와가 디라 신 짱마 폴레 다레 콘퍼런스 짱마 짱다 야라 죠 잉글리 아미 다이아나 도 뺀래 라이 바리 마빤 와가 보와나 도 펴다 죠 콘퍼런스 짱마 조사 비로 뜬 유 바리 디라 신 먀네 두 네타이 베멜레 따드나 방마 뺴 므이 진어 마시 바우 바다예네빠뜨데사비리고레팟슈보우드러와드나마빠바우디라신세야마지가마빠와리고따채이마로디라신윗세로레산나시바레다자디라신먀게도시간드자니타인세비따드나사비먀고레리라세바레따리마로디라신지가마빠와우코비다야나따미리고따니자인어디라신핏세진네디라신보와네သာသနာအကျိုးကိုသိပိုးစေခြင်းလေလို့ပြောလျာဒိုင်ယာနာကတပ်ပြင်းကိုချပြီးကျမကတိလရှင်မဝစ်လို့မရဘူးလားလို့မြင်မြန်ပါတယ်ဒီခါတိလရှင်ကြီးကလူဘဝဟာပူလောင်ပြပြလို့မာတယ်သာသနာဘောင်ထဲမှာနေပြီးဖယားသခင်ရဲ့ကျေးဇူးတော်ကိုဆက်စေခြင်းနဲ့ဒိုင်ယာနာကငယ်စဉ်ဘဝတစ်ခုလုံးပြင်းပန်းဆင်းရဲခဲ့တယ်ဘာပဲဖြစ်ဖြစ်ဒိုင်ယာနာရဲ့သဘောအတိုင်းပါပဲဒိုင်ယာနာကိုเจ้าก็มวยอยู่ท่าไปแม้บาโกมาฉุ่นหนองมาท่าบาบูอายาๆก็พญาทခင်ရဲ့อโลรอไอ้มาเบ้ลูกပြောလိုက်ยามาปั้นว่าเลยมิมี่โกเสดนาเมตตาท่าပြီးတော့จ้วยเมปิสุเกတဲ့ตีละရှင်များကိုเจซุတင်มาတယ်ဒါပေမဲ့သာသနာဘောင်မှာตีละရှင်တူဦးဖြစ်နေအမှုထမ်းဖို့ကတော့ဆန္ဒမရှိပါဘူးသူမကလူဘောင်လောကမှာသာပြောင်းဝေးပြီးလှုပ်ရှားရုန်းကန်လိုပါတယ်နောက်ဆုံးตีละရှင်ကြီးကမပန်းว่าကိုตีละရှင်ဖြစ်ဖို့ပါရမီမပါတဲ့သူလို့မှတ်ယူလိုက်ပါတယ်တနေ့မှာတော့မပန်းဝါကိုခေါ်ယူမွေးစားတဲ့သီလရှင်ကြီးသိဆုံးသွားပါတယ်ဒီခါသီလရှင်ကြီးရဲ့နေရာကိုစက်ခံမဲ့လူသစ်တဦးကရောက်ရှိလာပါတယ်အဲ့ဒီလူသစ်သီလရှင်ကြီးကမပန်းဝါကိုအတင်းအဓမ္မသီလရှင်ဘဝတို့တွတ်သွင်းလိုပါတယ်ဒီခါမပန်းဝါကသီလရှင်မဝိလို့ကြောင်းအကြောက်အကံပဲငင်းဆန်ပါတယ်သီလရှင်ဆရာမကြီးကမပန်းဝါကိုမကြေမချမ်းဖြစ်ပြီးဒီချိန်မှစပြီးတော့ချိုးမွေးမထားနိုင်ကြောင်းပြောဆိုပြီးတော့ကျောင်းကနေမောင်းနှင်ထုတ်လိုက်ပါတယ်။မပန်းဝါကမာနာကြီးတဲ့သူပြီးပြီးကျောင်းကနေထွက်ခွာဖို့အတွက်အထုပ်ပိုးပြပါတယ်။ဒီအခါမပန်းဝါကိုဂရုဏာတတ်တဲ့သီလရှင်များကဆရာမကြီးကိုဝိုင်းဝန်းတောင်းပန်ပြီးကွန်ဖရင့်ကျောင်းမှာကျောင်းစည်းရေးအလုပ်ကိုလုပ်ကိုင်စေပါတယ်။ဒီလိုနဲ့မပန်းဝါလည်းကျောင်းစည်းရေးအလုပ်ကိုလုပ်ကိုင်တာကြောင့်လက္ခဏာရရှိပါတယ်။
အဲ့ဒီလက်ခနဲ့ပဲကျောင်းပြန်တက်ရပါတယ်။မပန်းဝါရဲ့နေရေးထိုင်ရေးအတွက်ကိုတော့ကျောင်းကပဲဆက်ပြီးတာဝန်ယူထားပါတယ်။အရင်တုန်းကမပန်းဝါကိုခေါ်ယူမွေးစားခဲ့တဲ့တိလာရှင်ဆရာမကြီးကလုံးစွာတရားမျှတသူဖြစ်ပါတယ်။ကျောင်းမှာခေါ်ယူမွေးစားခဲ့ပေမဲ့လည်းခရီးရန်ဘာသာသို့တိုးတွင်းခြင်းမရှိပါဘူး။ဒီလိုနဲ့မပန်းဝါတယောက်ကွန်ဖရင့်ကျောင်းသူတယောက်အနေနဲ့တနေ့တစ်တန်းမှန်မှန်အ
ပြန်လုတ်ခဲ့ပါတယ်။ရုပ်ရည်ချော်မော်လွန်းတာကြောင့်ចောင်းသူများအကြမှာအလုံးမဲရေပန်းစားပါတယ်။ဒါပြင်ကွန်ဖရင့်ចောင်းသူပြီးပြီးအင်္ဂလိပ်စကားပြောဆိုရမှာလဲကပြားမှများခဲ့သူကြွချမ်းကြည်ချင်းနဲ့ပြောဆိုတတ်တာကြောင့်လူအများရဲ့အထင်ကြီးခြင်းကိုခံရပါတယ်။တနေ့မှာတော့အသက်အာမခံကုမ္ပဏီမှမျက်နှာပြူအရာရှိကြီးကကွန်ဖရင့်ចောင်းကိုမမျှော်လင့်မဲရောက်လာရင်မပန်းဝါရဲ့အင်္ဂလိပ်စကားကြွချင်
အန်ကေရိုရဲ့အသက်အာမခံကုမ္ပဏီမှာအလုပ်လုပ်ပါလားဒါရနာရဲ့တွက်လက်ချက်ချပုံကိုမြင်လို့အန်ကေရိုအလုပ်နဲ့လိုက်ဖက်တယ်လို့ထင်တယ်ဒီလိုပြောလိုက်ရမပန်းဝါကမျက်နှာဖြူအရာရှိကြီးရဲ့စကားကြောင့်တွေ့ဝေသွားပါတယ်ဒီအခါမျက်နှာဖြူကဒါရနာအေးအေးဆေးဆေးစဉ်းစားပါအာမခံကုမ္ပဏီမှာအလုပ်လုပ်ဖို့စမ်းသပ်ရှိတယ်ဆိုရင်တော့ရန်ကုန်ကိုလာခဲ့ပါဒီလိုပြောပြီးလိမ့်စာကတ်ကိုပေး
လောက်ကန်ရမလားလို့စဉ်းစားနေမိပါတယ်။သူမက conference ကြောင်မှာစည်ရေးမှာဖြစ်နေလောက်ကန်ရတာညီငွေနေပြီဖြစ်ပါတယ်။ဒီလောက်ကတက်လမ်းမရှိဘူးလို့ထင်မြင်မိပါတယ်။ဒါကြောင့်အာမခန်ကုမ္ပဏီမှာလောက်ကန်မဲ့အကြောင်းကိုသူမနဲ့ခင်မင်းနဲ့တီးလာရှင်များကိုပြောပြလေရာတီးလာရှင်များကတယောက်တစ်မျိုးအကြံဉာဏ်ပေးကြပါတယ်။နောက်ဆုံးမှာတော့မပန်းဝါတယောက်ရန်ကုန်မြို့ကိုသွားပြီးအသက်အာမခန်ကုမ္ပဏီမှာလောက်ကန်ဖို့အတွက်ဆုံးဖြတ်လိုက်ပါတော့တယ်။ ရန်ကုန်မြို့သို့သွားဖို့သူမဆူဆောင်းထားတဲ့ငွေနဲ့ငယ်ထုတ်သုံးလိုက်ရပါတယ်။မပန်းဝါကိုခင်မင်းနဲ့တီလာရှင်များကလည်း၎င်းတို့ဆူဆောင်းထားတဲ့ငွေများကိုလမ်းစရိတ်အဖြစ်နဲ့ပေးကြပါတယ်။ရန်ကုန်သို့သွားမယ့်နေ့မှာဘူတာကိုတော့တီလာရှင်အချို့ကလိုက်လံပို့ဆောင်ပေးကြပြီးသူမရဲ့လမ်းခရီးအတွက်ဝိုင်းဝန်းဆူတောင်းပေးကြပါတယ်။ခဏကြာလေးဆိုရင်မီးရထားကြီးကမီးခိုးတလူလူနဲ့ဘူတာကနေထွက်ခွာသွား
မပန်းဝါရဲ့ဘဝခရီးအစ်စ်ကတော့စတင်ခဲ့ပါပြီဒီလိုနဲ့ရန်ကုန်မြို့ကိုရောက်တဲ့အခါမျက်နှာပြူအရာရှိကြီးပေးထားတဲ့လိပ်စာတိုင်းအာမခံကုမ္ပဏီကိုတွားရောက်တွေ့ဆုံပါတယ်အရာရှိကြီးကလည်းမပန်းဝါကိုမြင်တဲ့အခါလိုက်လဲစွာနဲ့ကြိုဆိုပါတယ်ဒါယာနာကအန်ကေရိုးရဲ့ကုမ္ပဏီမှာအလုပ်လုပ်မယ်လို့မျှော်လင့်ထားပြီးသားပါဒီနေ့ကစပြီးဒါယာနာရဲ့ဘဝအတွက်လည်းနေကအများကြီးရှိသွားပြီအခ
ပြီးတင်ကြရမယ်လို့ဆိုပြီးမပန်းဝါကိုဂျိုးဆက်ဆိုသည့်ကဗျာအဖိုးကြီးထံသို့အနှံလိုက်ပါတယ်ဂျိုးဆက်ဆိုတဲ့အဖိုးကြီးကအသက်အာမခံကုမ္ပဏီမှာနှစ်ပေါင်းများစွာအမှုထမ်းခဲ့မှုတဲ့ဝန်ထမ်းဟောင်းကြီးလည်းဖြစ်ပါတယ်ဂျိုးဆက်ကမပန်းဝါကိုသူ့ရဲ့အခန်းကိုခေါ်ပြီးဒါယာနာရဲ့ရုပ်ဆင်းတဲ့ရန်ကိုမြင်လာနဲ့တနေ့မှာတော့အသက်အာမခံအလုပ်နဲ့အောင်မြင်ဖြစ်ထုံးမဲ
อาตาอามาแคนสุราบาเรราจะมาไม่ตีได้บูรุเปลี่ยวไรบาเรดีค่ะโจเซ่สุเร่ก้าบยาอพูจิกะจีโมบีอามาแคนลูกเดียสุราลองกษัตริย์จะมีอยู่ไหมจูการ์อาตาอามาแคนก็มีฮะมาเก้ามีใจเนี่ยอาเก้ามีใจจ้ากันดีอันนี้ส่งทั่วอังโลกยาเรอโลลุยูซาเร่ดีลูเปลี่ยวไรเดียค่ะมาเป็นว่ากะแอนออเร่เฮเน่จีบีดีลูส่วนจะมาโลกยาเมอามาแคนอโลสุราลองกษัตริย์อโลบอลุเชจูไรบาเร ดีค่ะอพยพจากสิมอบีได้เข้าดาบกว่าอามาแค่ลูกสุราก็พาวมาจะเยาวเวนขึ้นผิวทะเลหลังกษัตริย์ลูกเบย์ทายาณาศิษย์จีรีที่เหนือด้วยมาทายาณาก็กู้กู้ตีเมย์สูบีโรอัตตาอามาแค่ทะเลอามาแค่กุมนิการ์ที่ต้นเหตุมาทายาณาไม่ตีบาบูสูบีโรอามาแค่ทะเลแต่เกลือที่เหนือด้วยมาทายาณาก็แก้สู้มุ่งมั่นจะไปติดส่งเงินกุมนิการ์จบีเลยทายเมย์โลกาจิมา ကောင်းခြင်းနဲ့မကောင်းခြင်းကောင်းခြင်းကများပြားနေလို့လားမသိဘူးဒီနေ့အထိကဘာပေါ်မှာအသက်အာမခံကုမ္ပဏီကြီးတွေကတဖြည်းဖြည်းနဲ့ကြီးထွားလာတယ်အာမခံကုမ္ပဏီတွေရဲ့အမြတ်ဆုံးကဒေါ်လာတန်းပေါင်းများစွာရှိရဲကွာ
ပေါင်းရှာနေချီပြီးတည်ထိုင်နေတဲ့အာမခံကုမ္ပဏီကြီးတွေရှိနေတာကိုဖောက်ရှုပြီးတော့ကမ္ဘာပေါ်မှာကောင်းကျင်းတွေပဲများပြားနေတယ်လို့ဆိုနိုင်တယ်။အာမခံကုမ္ပဏီကြီးတွေကလူတွေရဲ့အသက်ကိုသာမကဘူး၊ခန္ဓာကိုယ်အစိတ်ပိုင်းတစ်ခုချင်းအလိုက်လဲအာမခံထားတယ်။အဖိုးတန်အိမ်ကရွှေငွေလက်ဝတ်ရတနာတွေကိုလည်းအပေါင်းဖြစ်ထားတယ်။နောက်ပြီးဘာမှအဖိုးမတန်တဲ့ချိတ်တုံးလေးတစ်လုံးကိုတော့အာ
အဖိုးကြီးဂျိုးဆက်ရဲ့စကားကိုအလွန်ပဲစိတ်ဝင်စားနေမိပါတယ်ဒါကြောင့်မပန်းဝါကလူတွေဟာဘာဖြစ်လို့ပတ်စံအကုန်ခံပြီးတော့အာမခံထားကြတာလဲလို့မေးပါတယ်ဒီအခါဂျိုးဆက်ဆိုတဲ့အဖိုးကြီးကစိုးရင်တော့ကကြောင့်ပေါ့ကွာလူသားတိုင်းမှာစိုးရင်ထိတ်လန့်မှုရှိတယ်ကိုယ့်ရဲ့ပိုင်ဆိုင်မှုလေးတွေပျက်စီးပျောက်ဆုံးသွားမှာကိုကြောက်ရွံ့ကြတယ်ဒါကြောင့်အာမခံကုမ္ပဏီတွေမှာအာမခံထားကြတယ်ဒါပေမဲ့သူတို့ယူဆထားသလိုဘေးရန်တွေနဲ့ကြုံတွေ့တာကနည်းပါတယ်ဒါကြောင့်လဲဒီနေ့အထိအသက်အာမခံကုမ္ပဏီတွေရှင်းတန်နေကြတာပေါ့ဘာပဲဖြစ်ဖြစ်အသက်အာမခံထားတယ်ဆိုတာကောင်းပါတယ်ကွာကိုဘဝအတွက်အာမခံချက်တစ်ခုရှိနေတာပေါ့လို့ပြောပြပါတယ်ဂျိုးဆက်ကမပန်းဝါကိုအသက်အာမခံနဲ့ပတ်သက်တဲ့အတတ်ပညာတွေကိုနေ့စဉ်နေ့တိုင်းသင်ပြပေးပါတယ်ဒီမှာဒိုင်ယာနာအသက်အာမခံရဖို့စူးစမ်းတဲ့နေရာမှာကိုယ့်ရဲ့ဂုဏ်သိက္ခာကိုမကြဆင်းစေနဲ့ကိုယ့်ရဲ့ဖောက်တွေကိုအကြက်တဲမဖြစ်စေနဲ့အာမခံကိုဂုဏ်သိက္ခာရှိရှိနဲ့ရဖို့စူးစမ်းပါငါ့အမြင်တော့ဂုဏ်သိက္ခာမရှိဘဲရတဲ့အာမခံတစ်ခုကတန်ဖိုးမရှိဘူးလူတွေကအောင့်သက်သက်နဲ့အာမခံထားလိုက်ရတယ်ဆိုတာဘလို့မှအထိပ္ပယ်မရှိဘူးလို့သင်ကြားပေးပါတယ်ဒီလိုမျိုးတင်ချပေးပြီးသုံးလပြည့်တဲ့နေ့မှာဂျိုးဆက်ကကဲဒီနေ့ကတော့ဒိုင်ယာနာကိုအသက်အာမခံနဲ့ပတ်သက်တဲ့ပညာရပ်တွေတင်ချပေးတာသုံးလရှိပြီမနေ့ဖြန်ကစပြီးဒိုင်ယာနာလက်တွေလုပ်ငန်းခွင်ဝင်ပြီးတော့ဂျိုးစားရတော့မယ်ဒိုင်ယာနာက3ရက်အတွင်းအာမခံဖောက်တယ်တယောက်ရဖို့ဂျိုးစားရတော့မယ်ဒီလိုမျိုး3ရက်ပြည့်လို့မှအာမခံထားဖို့ဖောက်တယ်တယောက်မှမရဘူးဆိုရင်ဒိုင်ယာနာကိုအာမခံကုမ္ပဏီမှာအလုပ်ခန့်ဖို့တော့မလွယ်ဘူးလို့ပြောပါတယ်မပန်းဝါလည်းအဖိုးကြီးဂျိုးဆက်ရဲ့စကားကြောင့်ထိတ်လန့်သွားပြီရှင်သုံးရအတွင်းအာမခံထားဖို့အတွက်လူတစ်ယောက်ရှာရမယ်ဟုတ်လားကျမကရန်ကုန်မြို့ကိုရောက်တာမှသုံးလပဲရှိသေးတယ်ရှင်အတိအကျလည်းမရှိဘူးအာမခံဖောက်တယ်ရဖို့ဘလို့ရှာရမှာလဲလို့ရေချုပ်ပါတယ်ဒီအခါအဖိုးကြီးဂျိုးဆက်ကပန်းဝါရဲ့မျက်နှာညှို့ငယ်နေကြောင်းကိုရိပ်မိသွားပြီဒီလောက်လဲစိတ်သက်ကြမနေပါနဲ့ဒိုင်ယာနာအသက်အာမခံကုမ္ပဏီမှာအလုပ်ဝင်ကားစားလူတွေလုပ်သူလိုပဲလုပ်ကြည့်ပါလို့ပြောလိုက်ရာမပန်းဝါကအဖိုးကြီးကိုကြည့်ပြီးကျမဘယ်လိုလုပ်ရမှာလဲလို့မေးမြန်းပါတယ်ဒီအခါအဖိုးကြီးကတပ်ပြင်းကိုချလိုက်ပြီးအာမခံကုမ္ပဏီမှာဝန်ထမ်းအသစ်တစ်ယောက်ကအာမခံဖောက်တဲ့တယောက်ရဖို့မလွယ်ကူဘူးဒါကြောင့်ဆွေမျိုးရင်းချာတွေစီမှာအကူအညီတောင်းပြီးတော့ကုမ္ပဏီမှာဖောက်တဲ့စီရင်ပြလေးရှိတယ်လို့ပြောပြပါတယ်မပန်းဝါကတော့အဖိုးကြီးဂျိုးဆက်ရဲ့စကားကြောင့်ခေါက်ခါရမ်းပြီးအန်ကယ်ပြောသူတို့ကတော့မဖြစ်နိုင်ဘူး။ဘာကြောင့်လဲဆိုတော့ရန်ကုန်မှာကျမဆိုမျိုးတယောက်မှမရှိဘူးလို့ပြောပါတယ်။မပန်းဝါရဲ့စကားကြောင့်အဖိုးကြီးဂျိုးဆက်ကဂရုတာသက်ဟန်နဲ့ဒါဆိုရင်လေကိုဝါကိုကိုပြီးတော့ဒိုင်ယာနာရေးလို့ပြောလိုက်ပါတယ်။မပန်းဝါတယောက်အဖိုးကြီးဂျိုးဆက်ထံကနေအာမခံနဲ့ပတ်သက်တဲ့ပညာရပ်တွေကိုသင်ကြားပြီးတဲ့နောက်အဲ့ဒီပညာရပ်များမိမိရဲ့ဗီဇာနဲ့များစွာကန့်ညီကြောင်းသတိပြုမိပါတယ်။မိမိရဲ့တော်လက်ချက်ချတဲ့အပြုအမူကိုအရင်တည်ပြီးတော့အာမခံဖောက်တဲ့များရရှိအောင်ကြိုးပမ်းရတော့မယ်။မပန်းဝါကကြောင်မောင်းရက်ွက်အတွင်းမိမပြိုများစုပြီးနေတဲ့အဆောင်တို့ပြန်လာပြီးတဲ့နောက်၃ရက်အတွင်းအသက်အာမခံတစ်ခုရအောင်ဘလို့ကြိုးစားရမလဲလို့တွေးတောနေပါတယ်။ဒီအခါတယောက်ထဲညင်တက်နေတော့အနီးကိုမြတ်မြဆိုတဲ့မိန်းကလေးကရောက်လာပြီးပန်းဝါကြီးတယောက်ထဲဘာတွေတွေးနေတာလဲလို့မေးမြန်းလိုက်ရာမပန်းဝါကအသက်အာမခံကုမ္ပဏီကနေခိုင်းစစ်လိုက်တဲ့အလုပ်ကိုပြောပြပါရယ်။မပန်းဝါရဲ့စကားဆုံးတဲ့အခါမြတ်မြတ်ကရီမောပြီးဒါလေးမြပန်းဝါရဲ့ပန်းဝါနဲ့ရုပ်ရည်နဲ့ဆိုရင်ဘယ်ယောက်ျားကညင်းမှာလဲ။ယောက်ျားလေးတယောက်ကိုရှာပြီးအာမခံထားဖို့အတွက်စီယုံလိုက်ပါလို့ပြောတယ်။ဒီတော့မှမပန်းဝါလည်းခေါင်းကိုညှိလိုက်ပြီးဟုတ်တယ်။ငါအနေနဲ့ယောက်ျားလေးတယောက်စီမှာကြိုးပမ်းရင်ပို့ပြီးအဆင်ပြေနိုင်တယ်လို့ဆိုကမိမိမှာရှိတဲ့အကောင်းဆုံးအဝတ်အစားများကိုဝတ်ဆင်ပြီးအငှားကားတစည်းကိုငှားရပြီးတော့ရန်ကုန်မြို့ထဲကိုထွက်လာခဲ့ပါတယ်။မပန်းဝါကစူးလီဖရားလမ်းတော့ကိုရောက်တဲ့အခါအငှားကားကိုတော့ကွန်တီနန်ဟိုတယ်အနီးမှာရပ်ခိုင်းပြီးတော့ဟိုတယ်အတွင်းသို့ဆင်မရင်သာဟန်နဲ့ရှောက်လန်းသွားပါတယ်။ဒီအခါဟိုတယ်အတွင်းမှာရှိတဲ့ပုရိသယောက်ျားများကပန်းဝါရဲ့ကိုလုံးအတကိုမျက်တောင်မခံစတဲ့ကြိရှိကြပါတယ်။
မပန်းဝါရဲ့ရုပ်လက္ခဏာကယောက်ျားများတစ်ချိန်ကြည့်ပြီးရတဲ့နောက်တစ်ချိန်မကြည့်ပဲမနေနိုင်တဲ့ရုပ်ရည်မျိုးပါဒါပြင်သူမရဲ့ကိုယ်လုံးကိုယ်ပေါက်ကအနောက်တိုင်းသူအချိုးအစားဖြစ်ပြီးတော့ဝတ်စားစီရင်ပုံကလည်းထိုခေတ်ကလွန်စွာခက်မိတဲ့ဇာပိုင်းအင်ဂျီကိုဝတ်ဆင်ထားတာကြောင့်ခက်စီပြီးတယ်လို့ဆိုနိုင်ပါတယ်ပန်းဝါရဲ့တင်သားများကမိုးပေါင်စွန့်ကားပြီးယောက်ျားများတပ်ပြင်းအခါခါ
ဒီလိုအကဲခိုင်ရင်တဲ့စပွဲတစ်လုံးမှာဥရောပဝတ်စုံကိုကြားနာစွာဝတ်ဆင်ပြီးထိုင်နေတဲ့အသက်40ဝန်းကျင်ယောက်ျားတူဦးကိုတတိပြုလိုက်မိပါတယ်။အဲ့ဒီယောက်ျားကတော့ဟော့တယ်တွင်မှာရှိတဲ့ယောက်ျားများနဲ့အသားအနာဆုံးယောက်ျားတစ်ယောက်ဖြစ်နေပါတယ်။မပန်းပါလေအဲ့ဒီယောက်ျားနဲ့တစ်ချိန်တစ်ချိန်မျက်လုံးချင်းဆုံကြည့်လိုက်ရာအဲ့ဒီသူရဲ့မျက်လုံးများကနှစ်လိုဟန်နဲ့အရှောင်တောက်ပါသွ
ချိုးသားတဲ့အတန်လေးနဲ့စိုးလိုက်ပါတယ်။မပန်းဝါရဲ့တောင်းဆိုမှုကြောင့်ထိုသူလဲဖော်ရွှေတဲ့အမူအရာနဲ့ထိုင်မှာခမရထိုင်ပါလို့ပြောပါတယ်။ဒါကြောင့်ပန်းဝါကထိုသူအရှိမရှိတဲ့ထိုင်ကိုမှဝင်ထိုင်လိုက်ပြီးလူဘဝဆိုတာအလွန်တန်မိုးရှိပါတယ်အကိုလို့ဆိုလိုက်ရာထိုလူကအံ့ဩတဲ့ဟန်နဲ့ကြည့်လိုက်ပါတယ်။နောက်တော့မပန်းဝါကဆက်လက်ပြီးဒီနေ့ခေတ်ကြီးမှာလူအသက်ကိုရန်ရှာနိုင
ော့သိနိုင်သေးတယ်။နောက်ပြီးလူအသက်ကိုရန်ရှာနိုင်တဲ့အန်ရည်တွေလည်းအများကြီးပဲ။ဥပမာပလေယောဂါတို့ကာလာဝမ်ယောဂါတို့ပေါ့လို့ဆိုပြီးထိုသူအားညှို့မြဝုံးများနဲ့ကြည့်လိုက်ပါတယ်။ထိုသူကလည်းမပန်းဝါကိုအငမ်းမရနဲ့ပြန်ကြည့်ပြီးညီမလေးပြောတာသိမှန်တယ်။ကျုပ်အသက်ကိုရန်ရှာမဲ့အန်ရည်တွေအများကြီးပဲလို့ထောက်ခံပါတယ်။မိမိရဲ့ဆင်းတဲ့အကွက်တွင်းတို့ထိုသူဝင်လာမှန်းသိတာကြောင့်အဲ့ဒီလူရဲ့ဒနာအင်အားကိုအကဲဆက်လို့တာကြောင့်အကိုကဘာလို့လုပ်တယ်လဲဟင်လို့မင်းပြလိုက်ရာထိုသူကရင်ကိုကော့ပြီးအကိုကရွှေဆိုင်ပိုက်ရှင်လေးပစွန်နောက်မှာအကိုရဲ့ဆေးလိုရာဆေးဆိုတဲ့ရွှေဆိုင်ကြီးကိုမသိတဲ့သူမရှိဘူးညီမလေးကြားဘူးတယ်မဟုတ်လားလို့မင်းပြပါတယ်မပန်းဝါလဲရွှေဆိုင်ကိုမကြားဘူးပဲမဲ့ကြားဘူးတာပေါ့ရှင်အကိုရဲ့ရွှေဆိုင်ကရန်ကုန်မြို့မှာမသိတဲ့သူမရှိဘူးလို့မြောက်ပင့်ပြောဆိုလိုက်ပါတယ်နောက်တော့ထိုသူကိုအထင်ကြီးတဲ့ဟန်နဲ့အကိုကဟိုတယ်မှာစားတော့ပြီးရဲ့အင်ကိုဘာနဲ့ပြန်မလဲလို့မေးမြလိုက်ပါတယ်ဒီတော့ရွှေဆိုင်ပိုင်ရှင်ဆိုသူကအကိုကနဲ့နဲ့ရရလူမှမဟုတ်တာသူများလိုမျိုးလန်ချားပဲစီးပါမလဲအကိုပိုင်နဲ့ကားကြီးစီးပြီးတော့ပြန်မှာပေါ့လို့ခက်ကြွကြွဖြေပါတယ်မပန်းဝါလဲသဘောကျတဲ့ဟန်နဲ့ခေါင်းငိမ့်ပြီးအကိုစီးတဲ့ကားကိုဘတ်ကားကြီးကဝင်တိုက်သွားရင်လဲအသက်အန္တရာယ်ကိုထိခိုက်နိုင်တာပဲနော်လို့ဆိုလိုက်ရာထိုလူကဥကြောင်ကြောင်နဲ့ဒါပေါ့ညီမလေးရဲ့လို့ထောက်ခံပါတယ်။မဘဝကရွှေဆိုင်ပိုက်ခြင်းလူကြွားအားမိမိရဲ့အသက်အာမခံထောင်ချောက်အတွင်းသို့သွတ်သွင်းရန်အချိန်ကြတာကြောင့်ကျမကတော့မကောင်းတဲ့အနှိဋ္ဌာယုံတွေကိုအထိပ္ပယ်မရှိလာပြောနေတယ်လို့မထင်ဘူးလားရှင်။တကယ်တော့ကျမတို့ရဲ့မြန်မာစကားမှာကိုယ်တော်လည်းမဆက်မီစံတော်လည်းမကွေးမီမှာသေခြင်းတရားနဲ့ကြုံတွေ့နိုင်တယ်ဆိုတဲ့စကားလည်းရှိပါတယ်။ဒါကြောင့်မမြဲလာတဲ့လူဘဝကြီးမှာခင်မင်းနဲ့အကိုရဲ့အသက်အန္တရာယ်ကိုကာကွယ်ပေးခြင်းလိုပါလို့ပြောလိုက်ရာရွှေဆိုင်ပိုင်ရှင်လူကြွားကမပန်းဝါရဲ့မျက်နှာကိုအံ့ဩဟန်နဲ့ကြည့်ပြီးအကိုရဲ့အသက်အန္တရာယ်ကိုညီမကကာကွယ်ပေးမယ်ဟုတ်လားဘလို့ကာကွယ်မှာလဲညီမရဲ့အကိုတော့နားမလဲတော့ဘူးလို့ပြောပါတယ်မပန်းဝါကဒီအခါမှာပဲအဲ့ဒီလူကြွားကိုအသက်အာမခံနဲ့ပတ်သက်တဲ့သဘောထားများကိုရှင်းပြပါတယ်မပန်းဝါရဲ့ချစ်စပွဲကောင်းတဲ့အမူအရာလေးနဲ့ရှင်းပြလေရာကိုလူကြွားလဲ9မိနစ်တောင်မပြည့်မီမှာပဲအသက်အာမခံထားဖို့သဘောတူလိုက်ပါတယ်ကိုလူကြွားထံကနေအသက်အာမခံကိုရရှိလိုက်တာကြောင့်ဆက်ရတက်ကြသွားပြီးအဲ့ဒီလူကြွားရဲ့တိုက်တဲ့ကားကိုအာမခံထားဖို့ချိုတာတဲ့အတန်နဲ့ဆက်လက်စီးလုံရာထိုလူကမပန်းဝါကိုသဘောကျဟန်နဲ့ကြည့်ပြီးညီမကတော့အကို့ပေါ်မှာစေတနာသိပ်ကောင်းတာပဲနော်ညီမရဲ့စေတနာကိုအတိမတ်ပြုတဲ့အနေနဲ့တိုက်တဲ့ကားကိုလည်းအာမခံထားမယ်ဗျာလို့ဆိုလိုက်ရာမပန်းဝါတယောက်လုံးစွာပဲဝမ်းမြောက်ဝမ်းသာဖြစ်သွားပါတယ်။နောက်တော့ရွှေဆိုင်ပိုင်ရှင်လူကြွားရဲ့ဆန္ဒကိုလိုက်လျောတဲ့အနေနဲ့ဘုံဘေးရက်စတောရန့်မှာနေ့လယ်စာကိုလိုက်စားဖို့သဘောတူလိုက်ပါတယ်။ဒီလိုနဲ့နောက်တနေ့မှာနေ့လယ်စာစားပြီးတဲ့နောက်ကဲငါညမကအပြောကောက်တာနဲ့အကိုကတော့အာမခံတော့ဟုထားလိုက်ပြီးအိမ်ပြန်ရောက်ရင်တော့အိမ်ကမိမကက်ဆေးနေကြီးနဲ့စကားများရန်ဖြစ်တော့မှသိချာတယ်။ညမတို့ကုမ္ပဏီမှာအိမ်ထောင်ရေးအာမခံတွေဘာတွေမရှိဘူးလား။
အင်ကမိမကြီးနဲ့စကားများရန်ဖြစ်ပြီးတော့အိမ်ထောင်ကွက်ရင်အရောစားလေးရကြလို့ပါလို့ပြောပါတယ်။ဒီတော့မှမပန်းဝါလဲသဘောကျတဲ့ဟန်နဲ့ရှီမောနေပါတော့တယ်။ဒီလိုနဲ့မပန်းဝါရဲ့အသက်အာမခံပွဲဥထွက်မှာအောင်မြင်ခဲ့တာကြောင့်ဆရာတကြပြီးဘုံဘေးရက်စတိုရန့်နဲ့အော်ရီယန်ကလပ်တို့မှာဆက်လက်စီးရုံလျာသင်္ကန်းတိုက်ပိုင်ရှင်တို့နဲ့ မကူလမ်းမှစိတ်ပါဘူးတူကိုအာမခံထားဖို့စီယုံနိုင်ခဲ့ပါတယ်။ဘာဘူးကြီးကမပန်းဝါရဲ့စကားပြောဆိုရီမုံပုံကိုသဘောကျလွန်လာကြောင့်မိတ်ဆွေဘာဘူးများနဲ့ဆက်သွယ်ပေးဖို့ဂရုပြုပါတယ်။သင်္ကန်းတိုက်ပိုင်ရှင်လူပြိုကြီးကလည်းမပန်းဝါရဲ့ချောမောလှပတဲ့ရုပ်ရည်ကိုအငမ်းမရကြည့်ပြီးမိမိပိုင်ဆိုင်သမျှအားလုံးကိုအာမခံထားရုံများမကတဆွေလုံးတစ်မျိုးလုံးအာမခံထားအောင်စီယုံပေးမယ်လို့ဆိုပါတယ်။
ပြောင်းလဲပြီးတော့ခန့်အပ်လိုက်ပါတယ်။မပန်းဝါလဲတုံးရပြည့်တဲ့နေ့မှာအာမခန့်ကုမ္ပဏီရဲ့အရာရှိချုပ်မျက်နှာဖြူကြီးရဲ့စပွဲရှိမောက်တို့သွားပြီးအာမခန့်စာချုပ်တွေကိုချပေးလိုက်ပါတယ်။မျက်နှာဖြူကြီးလဲအာမခန့်စာချုပ်တွေကိုဖတ်ပြီးတော့မျက်လုံးပြူသွားပြီးအားပါတရနဲ့ချီးမွမ်းပါတယ်။ဒါကြောင့်မပန်းဝါကိုအာမခန့်ကုမ္ပဏီမှာကော်မရှင်စားကနေလက်ခစားအဖြစ်ပြောင်းလဲပြီးတော့ခန့်အပ်လိ
ဒါကြောင့်မပန်းဝါရဲ့အောင်မြင်မှုကအာမခန်ကုမ္ပဏီတစ်ခုလုံးကိုပြန့်နှံ့သွားပါတယ်ဒီအခါစိတ်ကောင်းစေတနာရှိတဲ့သူတွေကချီးမွမ်းကြပြီးမနာလူသူများကကဲ့ရဲ့ကြပါတယ်မနာလူတဲ့မိမများကတော့စောက်ကောင်မရုပ်ကလေးဖမ်းပြပြီးတော့ယောက်ျားတွေကိုလိုက်မြှုပ်နေတယ်ဒီကောင်မအာမခန်ရလာတဲ့လူတွေကိုကြည့်လိုက်မိမတယောက်မှမပါဘူးယောက်ျားတွေကြီးပဲဒီလိုကောင်မမျိုးကအာမခန်ကုမ္ပဏီမှာအလုပ်လုပ်ဖို
ตีหูดาวเอ๋ยตุลูกเข้ามาเมื่อเนี่ยกูมันนี่ดูคู่เรามาเลยย่ะล่ะงาลูกหลงตีขาจ้าตีเรือดูเปล่าวะเลยมาบังว่ากูอาเมฆเป็นยายามีตีจ้าไปเลยก็ลาพูจีจูสักการ์ร์จูการ์ร์มาเอ๋อบ้าบูแต่ยานากูมีมีเจตุลูเอี้ยเชื่อมโยงชีเดสุระตัวบ่าวบีดาบ้าแต่ไปเมื่อเอี้ยจีจงตรีเบจนาก้าอาเมฆกูสเลติยาห์กูเอ๋ยคงตีขากูทิ้งทิ้งบูบ้าเบอาเมฆลูกเข้ามาเอาเมียมุยาเลยคงตีขากูทิ้งทิ้งบูปูบีดอกขั้นลีลีบ้าเบไม่มาลาเดียวสวยเนาะปูบีดอกเราแค่ด้วยแต่เดลุตรีเบบ้าเลยมาเป็นว่าการ์ดอาเมฆลูกงานเนี่ยโจเบบีก้าวหน้าละเจ้าก็ไม่เช่นจีมีอาจารย์ละเจ้าและสิ่งในไทยเนี่ยเจ้ามีอายุกว่ากันเลยยังสวยบีการทอลีบมาได้แค่ได้แค่กูเราเวียอยู่ไหนกันบ้าเลยท่าพี่ทำไมเช่าสิ่งกันอันยาดูมาลีเดียวกูง่ายยังกันบ้าเลยมาเป็นว่าการ์ดอาเมฆกูมันนี่มาทุกช่วงสักอามีเก็บไว้ไม่เลยตัวมาให้อัตกาน่าเสียจมยาไปสิว่าดีเลยทีลูกมิวลงเงินมาทุกช่วงเนี่ยพี่ตัวมาให้กูลงกูบอกก็อันเอาได้สิสันลาบาบีย้อนเงียก้าวลงเนี่ยมีนาโก้ไปใส่หน้าเจ้าปุริตาเอาใจไรนี่แต่จะว่าเลยมาเป็นว่าเย่ย้อนเงียเนี่ยพี่เนี่ยนี่ลูกเผยก้าวเนี่ยพี่สูรุจ้าอัตตาอามาแกนท้าบุสิย้อนเนี่ยเอาใจมีก้ายิ่งสูรุตัวเนี่ยบ้าลาว่าเลยถ้าเจ้าพอเดือดเนี่ยไม่มาตามยากอัลลูเนบาบีเอาใจมีตามีบ้าลุนีว่าเลยทีโลเนี่ยอาตาอามาคันคอมมานีมาตอนนี้บ้าเลวลบีเอข้ามารออามาคันคอมมานีก็ตัวมาด้วยการดิซีซีเซนไปว่าเลยเนี่ยแนงเอ๋ยด้วยชอบมอดลับบาร์เลยอาตาอามาคันกูจะเลยมาเลยพี่ยังคงมีลูกงูแทนไต้หวันมาทิ้งชาลากันว่ารอเลยมาเป็นว่าก็อาตาอามาคันกูจะเลยลูกกูอาลูไม่ว่าจะน่าทุ่มมาเลยตัวมาเอ๋ยยงเงี้ยเนี่ยพี่มีออกมาเอาใจมีมีบ้าตัวจริงกูอาลูไม่ต้องพอใจในบาร์เลยทำไมตัวมาเอ๋ยอพยพบ้าอุจจาระท่านาอุเอ๋ยสวากาจิงกูเขียนอะไรเอ็มสูกูมาจากขนาดมีมาบีโร่ยาวจามยากูชูมาลุนีบาร์เลยแต่ไม่แม้เลยตัวมาเอ๋ยลูกกะยาวจารีเนี่ยเจนี่จะสั่งสัญญาเรลูกพี่ตาเจ้าเอาอีดีแข่งบีโร่นี่ทายาบาร์เลยตาเจ้าตัวมาเอ๋ยเช่นกันเดลูกงูทายยาวจารีกูอัดอีเล่มันยังสามเณรเล็บบาร์บีโร่ช่างใจนี่บาร์เลยยาวจามยาเนี่ยไม่มาเปียเอาสั่งสัญบีตัวมาเอ๋ยลูกกูทิ้งได้ท่าบาร์เลยลูกกงแทนยาวจามยากะมาเป็นว่ากูไม่ยากละเจ้ามาเช่นไม่เย็บพี่บีรู้แต่งเอาจีเอลูเทมยันในจ้าบาร์เลยแต่ข้าก็มาเป็นว่าเอ็มมานากูไม่ดีเลยเนี่ยนับผิวดูกะกูที่เลี้ยงจูลุงบุจูเบลียามาเป็นว่าเอ็มละวานเนี่ยตู้เย็บปะไม่เสียตัวบีโร่เอาเมียอ่ะป้อนซ้ำไม่มาเอาไม่รู้ละละวานยาตามีจีได้เอาลูเปลี่ยนบาร์เลยแต่ข้ารู้กันเลยแต่ยาวจามาเปลี่ยนอุบิโร่ยังช้าเลยแต่ยาวเจริญสุดดูกะมาบ้านว่ากูแกนอจีขอบีมาพ่อยไม่ยาบิวบุจูบะมาเลย
မပန်းဝါကတရုတ်ကျင်လိုက်ရဲ့ပေါင်များကိုခြေထောက်နဲ့စောက်ခံလိုက်ရာကျင်လိုက်တယောက်ဘောတက်ပြီးရေရဲတို့ဝုန်းကနေပြုတ်ကျသွားပါတယ်ဒီချိန်ကစပြီးရန်ကုန်မြို့လူကုန်ထံတို့ကမှမပန်းဝါကိုလွယ်လွယ်ကူကူနဲ့မရနိုင်ကြောင်းနာမည်ကုန်တရင်ကြီးသွားပါတယ်မပန်းဝါအနေနဲ့အိမ်ထောင်ပြုတ်လို့ရင်မြို့အုပ်ရေးပိုင်းဒီလိုမျိုးအစိုးရအရာရှိကြီးများသာမကတတိယတစ်ချွေများတော့ရယူနိုင်ပါတယ်ဒါပေမဲ
ခံကိစ္စနဲ့ပတ်သက်ပြီးစာချုပ်ချုပ်ဖို့အတွက်ကားကိုကိုယ်တိုင်မောင်းပြီးပဲခူးသို့သွားပါတယ်။ပဲခူးမြို့မှာတညအိပ်ပြီးတော့အာမခံစာချုပ်တွေချုပ်လုပ်ပြီးတဲ့နောက်ရန်ကုန်သို့ပြန်လာခဲ့ပါတယ်။ဒီလိုမျိုးပြန်လာရကနေမင်္ဂလာဒုံဘက်သို့ရောက်တယ်ဆိုရင်ပဲလူပြတ်တဲ့နေရာမှာသူမရဲ့ကားကဖုတ်ချက်ဖုတ်ချက်မြည်ပြီးတော့ထိုးရက်သွားပါတယ်။ညမှောင်ရီတန်းစားချိန်မိမသားတယောက်တည်းကားပြတ်နေတာကြောင့်အကူအညီရလို့ရညာကားပေါ်ကဆင်းပြီးစောင့်နေပါတယ်။ဒီခိုက်မှာပဲထိုင်းရင်မူပြီးပြန်လာတဲ့တော်သားတစုမပန်းဝါရဲ့ကားအနီကိုရောက်လာပြီးရှိတဲ့တဲ့နဲ့ပြောဆိုကြပါတယ်။မပန်းဝါကအောက်တန်းစားယောက်ျားများကိုအထင်ကြီးတဲ့သူမဟုတ်တာကြောင့်မမထထန်ပြန်လဲပြောဆိုပါတယ်။ဒီခါထိုင်းရင်သမားများနဲ့မပန်းဝါကိုမကြေမချမ်းဖြစ်သွားပြီးလက်ရဲဆက်ရဲနိုင်တဲ့သူတို့ကမပန်းဝါကိုစွတ်ဖက်ဖို့ကြိုးစားပါတယ်။မပန်းဝါကအနောက်ကိုဆုတ်လိုက်ပြီးရှောင်းတိန်ပြီးတဲ့နောက်ကားထဲမှာရှိတဲ့ဓားမြောင်ကိုယူဖို့ကားတကားကိုဖွင့်ပါတယ်။ဒါပေမဲ့လူရန်ကားများကလက်ဦးသွားပြီးမပန်းဝါကိုကားထဲသို့တွန်းလှည့်လိုက်ပါတယ်။ဒီခိုက်မှာပဲမင်္ဂလာတုံစစ်တပ်မှစစ်ကားတစ်စီးမပန်းဝါတို့ရှိရာသို့မောင်းနှင်လာပြီးမပန်းဝါနဲ့အမှုသမားများရဲ့အဖြစ်ရပ်ကိုမြင်တွေ့သွားပါတယ်။ဒီခါကားပေါ်မှာလိုက်ပါလာတဲ့ left နဲ့ဘိုးလေးနှစ်ဦးကကားကိုရပ်ပြီးအမှုသမားများကိုမောင်းထုတ်လိုက်ပါတယ်။အမှုသမားများကစစ်တပ်ကကားမှန်းသိတဲ့အခါထွက်ပြေးသွားကြပါတယ်။မပန်းဝါကိုလူစိုးများရဲ့လက်ထဲကကဲတင်နိုင်ခဲ့သူနှစ်ဦးက left နဲ့အောင်မြင့်နဲ့ left နဲ့တန်းအောင်တို့ဖြစ်ပါတယ်။ left နဲ့နှစ်ဦးလဲမပန်းဝါရဲ့ကားကိုစစ်တပ်မှရှိတဲ့ဆက်ဆေးရနဲ့ပြင်ဆင်ပေးမယ်လို့ပြောကြပြီးမပန်းဝါရဲ့ကန်တော်လေးနေအိမ်သို့လိုက်လံပို့ဆောင်ပေးကြပါတယ်။အဲဒီနေ့ကစပြီးစစ်ဗိုလ်နှစ်ဦးကမပန်းဝါရဲ့အလှမှာရုံမထွက်နိုင်ပဲတားကောင်ဘွားတို့ရောက်ခဲ့ကြရပါတယ်။ left နဲ့အောင်မြင့်နဲ့တန်းအောင်တို့ကငယ်စဉ်ကတည်းကတငယ်ချင်းများဖြစ်ကြပါတယ်။သူတို့ကမက်ဆိုပိုတေးမီးယားစစ်မြေပြင်ကနေပြန်လာပြီးမင်္ဂလာတုံစစ်တပ်မှနေထိုင်တော့မပန်းဝါနဲ့တွေ့ဆုံကြပါ။သူတို့နှစ်ဦးကတဦးနဲ့တဦးအကြံတူပေမဲ့လည်းရန်သူများမဖြစ်ကြပဲနဲ့သဘောထားကြီးကြီးနဲ့မပန်းဝါကိုတယောက်တည်းစီပို့ပန့်ကြပါတယ်။သူတို့နှစ်ဦးစလုံးကမပန်းဝါကိုမြေတားဆက်နဲ့ချစ်သူများဖြစ်ကြပြီးမပန်းဝါဘကမြေတားတုတ်ပြန်ခဲ့ရင်အတီတကျလက်ထပ်ယူဖို့အတွက်အစင်သစ်ဖြစ်နေကြပါတယ်။မပန်းဝါရဲ့ထူးခြားချက်ကလည်းသူမကိုအသေးလေးပိုးပန်းနေတဲ့မြို့အုပ်အရေးပိုင်းစတဲ့အရာရှိကြီးများနဲ့တထေးတကြွေတွေကိုမျက်နှာသာပေးခြင်းမရှိပေမဲ့လည်း left နဲ့လူငယ်လေးနှစ်ယောက်ကိုမျက်နှာသာပေးပြီးတော့မြေတားတုတ်ပြန်ဖို့ကြံစီမိပါတယ်။ဒါပေမဲ့လည်းသူမကိုယ်တိုင်ကစစ်ဗိုလ်နှစ်ဦးအနက်ဘသူထံသို့မြေတားတုတ်ပြန်ရမှန်းမသိဝေခွဲမရဖြစ်နေပါတယ်။စစ်ဘိုလ်အောင်မြင့်နဲ့တန်းအောင်တို့တနေ့နေ့မှာတော့သူတို့နှစ်ဦးအနက်တဦးဦးမှာမပန်းဝါရဲ့မြေတားကိုစုခုရရှိလိမ့်မယ်လို့မျှော်လင့်ကြပါတယ်။ဒါကြောင့်အားလက်တဲ့အချိန်တိုင်းမပန်းဝါရဲ့မြေတားကိုရရှိစေဖို့တယောက်တစ်မျိုးမယိုးအောင်ပို့ပန့်ကြပါတယ်။မပန်းဝါကိုယ်တိုင်ကလည်းသူတို့နှစ်ဦးအပေါ်ဘသူကိုမှမျက်နှာသာပေးခြင်းမရှိဘဲတာတို့ညီမျှဆက်ဆံပါတယ်။ left နဲ့တန်းအောင်နဲ့အောင်မြင့်တို့ကတကောင်ကြွများဖြစ်ကြပြီးမိဘဆွေမျိုးများမရှိတာကြောင့်သူတို့ရဲ့နောက်ခံအတိုင်းဝိုင်းကိုထဲသွင်းစဉ်းစားပြီးတော့တာလုံသူကိုရွေးချယ်ဖို့ကလည်းမဖြစ်နိုင်ပါဘူးဒီလိုနဲ့တနေ့တော့တာယာဝတီနယ်ဘက်မှာတပုံအကြီးကျယ်ချကြွလျာမြန်မာပြည်ပလိတ်အဖွဲ့နဲ့မလုံလောက်တော့ဘဲအိန္ဒိယကနေဂေါရာစစ်ပလိတ်များကိုခေါ်ယူရပါတယ်ဒီအခါမက်ဆိုပိုတေးမီးယားစစ်မြေပြင်မှာရိုးရိုးချွတ်ချွန်တာဝန်ထမ်းဆောင်ခဲ့တဲ့စစ်ဗိုလ်အောင်မြင့်နဲ့တာအောင်တို့ကိုတပုံအဖွဲ့ကိုနှိမ်နင်းဖို့ဆေးလိုချစ်ခံရပါတယ် left နဲ့အောင်မြင့်နဲ့တာအောင်တို့တရားဝရီနယ်သို့ရောက်တဲ့အခါတပုံများရဲ့အပြင်းထန်တိုက်ခိုက်မှုကိုခံရပါတယ်။တပုံများရဲ့တိုက်ခိုက်မှုကြောင့်မျက်နှာဖြူရာဇဝတ်ဝင်ထောက်တဦးနဲ့ပလက်အရာရှိ၃ဦး၊နယ်ပိုင်ဝင်ထောက်တဦးဖမ်းဆီးတပ်ဖြတ်ခြင်းကိုခံလိုက်ရပါတယ်။စစ်ဗိုလ်အောင်မြင့်နဲ့တာအောင်တို့ကတော့တပုံများရဲ့အခြေအနေကိုစုံစမ်းဖို့တောသူတောင်သားများကဲ့သို့ဝစ်ဆင်ပြီးရွာစင်လှည့်ပြီးတော့တွားကြရပါတယ်။ဒီလိုတွားလာရင်းနဲ့တပုံအဖွဲ့ရဲ့တရင်များကိုထောက်လန့်ရရှိပြီးစခန်းသို့ပြန်ဖို့ပြင်ကြပါတယ်။ဒီနောက်ဘိုက်ထဲမှာစာလောင်လာတာကြောင့်ရွာတရွာရဲ့အပြင်ဘက်မှာရှိတဲ့အကျော်ဆိုင်မှာအကျော်ဝင်စားပါတယ်။အကျော်ဆိုင်မှာရွာသူရွာသားအချို့ကထိုင်စားနေကြပြီးတိုင်းရေးပြည်အခြေအနေတွေကိုဆွေးနွေးနေကြပါတယ်။သူတို့ကအကျော်ဆိုင်မှာထိုင်ရင်းနဲ့
တဖုံများရဲ့တရင်ကိုနားဆွေနေကြပါတယ်တောင်သူလေသမားများစဘာစီကြပြီးတော့အယောင်းဝယ်မဟန်ကြတာကြောင့်ဒုက္ခရောက်နေပုံဗြိတိရှအစိုးရရဲ့လူခွန်တော်ကလည်းနှိပ်စက်ကြသည်တယ်လို့ဆိုပါတယ်လွန်ခဲ့တဲ့တစ်လခန့်ကဒီရွာတကြီးနဲ့တဲအိမ်လုံးကိုတဖုံများကတတ်ပြီးတနက်လူသွားတယ်လို့ဆိုတယ်ဒါအပြင်တောရက်စီတို့ငွေရိုးလာကြတဲ့ချစ်တီးလေးကိုလည်းဓမြတိုက်သွားသေးတယ်လို့ဆိုပြန်ပါတယ်ဘိုးချုပ်အောင်မြတ်နဲ့တန်အောင်တို့ကရွာသူရွာသားများရဲ့စကားကိုနားထောင်ပြီးတယောက်မျက်နှာတယောက်ကြည့်လိုက်ကြပါတယ်ဒီခိုက်မှာပဲအကျော်ဆိုင်ပိုင်ရှင်ရဲ့ကလေးကနွားလဲပေါ်ကနေလိမ့်ချဆဲဆဲဖြစ်နေတဲ့မြင်ကွင်းကိုရုတ်တရက်မြင်လိုက်ရတယ် left in နဲ့အောင်မြတ်အကျော်စားနေရာကနေဂမန်းကရန်ခုံထားပြီးကလေးငယ်ကိုမြေကြီးပေါ်သို့စောက်ထိုးကြပြီးဇံမကျိုးအောင်လို့ကဲ့တင်ပေးလိုက်နိုင်ပါတယ်ဒါပေမဲ့သူတို့နှစ်ဦးစလုံးအတွက်ကြီးမားတဲ့အန်ဒီရယ်နဲ့တော့ကြုံတွေ့ခဲ့ရပါတယ်ဘူဂျိုအောင်မြင့်ကခလေးကိုစိုးရင်ကြီးစွာနဲ့ဂမဲကရန်ခုံဆွဲလိုက်တာကြောင့်လွယ်အိတ်ထဲမှာရှိတဲ့ခြောက်လုံးပြူတနက်ကမြေပေါ်သို့ကျသွားပါတယ်ဒီအခါအကျော်ဆိုင်မှာစားတောက်နေတဲ့သူတွေက left နဲ့အောင်မြင့်နဲ့တောင်းအောင်ကိုလူစိုးဓမြများလို့ယူဆပြီးအနီးမှာရှိတဲ့ဒုတ်သားလက်နက်တွေကိုဆွဲကင်ပြီးတော့ဟဲ့လူတွေနှစ်ယောက်စလုံးမလှုပ်နဲ့ခမားတို့ကဓမြတွေမဟုတ်လားလို့ဆိုလိုက်ရာ left နဲ့အောင်မြင့်ကတနက်ကိုလွယ်ရီထဲသို့ဂမန်းကရန်ထည့်ပြီးကျို့တို့ကဓမြတွေမဟုတ်ပါဘူးလူကောင်းတွေပါခမားတို့အထင်မမားကြပါနဲ့လို့ပြောလိုက်ပါတယ်ဒီအခါရွာသားများအနက်တတိကောင်းဟန်တူတူကဒုတ်ကြီးတစ်ချောင်းနဲ့ရွယ်ပြီးဟဲ့လူခမားတို့မညာနဲ့ကျို့တို့နယ်မှာလူစိုးဓမြတွေတောင်းချနေတာကြာပြီးတကြီးကိုလည်းတတ်သွားတယ်ချစ်တီးလေးကိုလည်းဓမြတိုက်သွားတယ်ဒါကခမားတို့ရဲ့လက်ချက်မဟုတ်ဘူးလားကဲခမားတို့တွေအေးအေးဆေးဆေးအဖမ်းခံပါလို့ပြောလာပါတယ်ဒါကြောင့်စစ်ဘိုလ်အောင်မြင့်နဲ့တန်အောင်တို့အခက်ကြုံသွားပါတယ်သူတို့ကလှစ်ဝက်တောင်းဝင်နဲ့လာတဲ့စစ်တပ်အရာရှိများလို့ဖွင့်ပြောဖို့ကလည်းမဖြစ်နိုင်ပါဘူးဒါကြောင့်တန်အောင်ကကျုပ်တို့ကလူစိုးမဟုတ်ပါဘူးဗျာခမားတို့ကိုကျုပ်တို့ဘသူတွေလဲဆိုတာဖွင့်မပြောနိုင်တာနားလည်ပေးပါကျုပ်တို့လူစိုးမဟုတ်ဘူးဆိုတာကတော့တာဝန်ယူနိုင်ပါတယ်လို့ရှင်းလင်းပြပါတယ်ဒီအချိန်မှာပဲတယောက်စကားတယောက်နားနဲ့သူတို့အနည်းကိုတရွာလုံးမှာရှိတဲ့ဒုတ်သားလက်နက်များကင်ပြီးတဖွဲဖွဲနဲ့ရောက်ရှိလာကြပါတယ်စစ်ဘုံနှူးကိုလူစိုးဓမြများလို့အထင်ရောက်ပြီးဒေါသတကြီးနဲ့တိုက်ခိုက်ဖို့ပြင်ဆင်နေကြပါတယ်စစ်ဘုံအောင်မြင့်နဲ့တန်အောင်တို့လည်းရွာသားများနားဝင်အောင်ရှင်းလင်းလို့မဖြစ်နိုင်ဘူးလို့ယူဆလိုက်ပြီးအောင်မြင့်ကလွေထဲကတနက်ကိုထုတ်ပြီးမိုးပေါ်သို့ဒိုင်းကနေပြကမသေးချင်တော့တယောက်မှရှေ့မတိုးနဲ့လို့ဟစ်အော်ကြုံသွားပြီးရွာနဲ့ဝေးရဘက်သို့ပြေးထွက်ခဲ့ပါတယ်တန်အောင်ကလည်းတနက်ကိုပြစ်ဖောက်ပြီးအနောက်ကနေပြေးလိုက်ခဲ့ပါတယ်ရွာသူရွာသားများကဒုတ်သားလက်နက်များကင်ပြီးသူတို့ရဲ့အနောက်ကနေညာတန်ပေးပြီးတော့လိုက်ပါလာကြပြန်ပါတယ်။တဖြည်းဖြည်းနဲ့နီးကပ်လာတာကြောင့်တောင်မြင့်ကြီးပေါ်သို့အသက်လူပြီးတော့ပြေးခဲ့ရပါတယ်။တောင်ပေါ်ကနေအောက်ကိုငုံကြည့်လိုက်တဲ့အခါတသွင်သွင်စီးနေတဲ့ချောင်းကြီးတစ်ခုကိုမြင်တွေ့လိုက်ရပါတယ်။သူတို့နှစ်ဦးကလည်းရွာသားတွေကိုအန္တရာယ်မပြုချင်တာကြောင့်အရေးစွန်ပြီးတောင်ပေါ်ကနေခုန်ချလိုက်ရာကံကောင်းထောက်မှစွာနဲ့ရေစီးနဲ့မျောပါသွားပြီးတံငါးလေးတစ်စီးရဲ့ကဲတင်ခြင်းကိုခံလိုက်ရပါတယ်။အောင်မြင့်နဲ့တန်းအောင်တို့လည်းအန်ဒီကနေလွတ်မြောက်ပြီးတဲ့နောက်ခွင့်ရရရှိတာကြောင့်ရန်ကုန်မြို့သို့ပြန်ခဲ့ပါတယ်။ရန်ကုန်ကိုရောက်တဲ့အခါတငယ်ချင်းတို့ဂျက်ကားတစ်စီးကိုနှစ်ယောက်အတူစီးပြီးမပန်းဝါထံသို့ထွက်လာခဲ့ပါတယ်။အဲဒီနေ့ကတော့မပန်းဝါကနေအိမ်မှာအင်္ဂလိပ်ဝတ္ထုတအုပ်ကိုဖတ်ရှုနေလျာသူတို့နှစ်ဦးကိုကောင်းမွန်စွာနဲ့ဧည့်ခံကြိုဆိုနိုင်ခဲ့ပါတယ်။ဒီအခါသူတို့နှစ်ဦးကမပန်းဝါကိုမကြသေးမီကသူတို့ကြုံတွေ့ခဲ့ရတဲ့စူးစားခန်းတွေကိုစိတ်ဝင်စားပွဲစီကာပတ်ကုံးပြောပြပါရယ်။မပန်းဝါလည်းစစ်ဘုံနှစ်ဦးရဲ့စကားကိုစိတ်ဝင်စားနားထောင်ပြီးအမလီရှင်တို့ကံကောင်းလို့ကျမနဲ့ပြန်တွေ့ရတာနော်။တစ်ချက်ကလေးမှားလိုက်တာနဲ့ရွာသူရွာသားတွေကြားမှာအသက်ပါမလားရင်းနစ်သေးမလားပဲလို့ပြောပါရယ်။မပန်းဝါကဒီလိုပြောရင်းနဲ့စစ်ဘုံနှစ်ဦးရဲ့စကားကိုသတိထားပြီးတော့နားထောင်ကြည့်လေရာ left နဲ့အောင်မြင့်ကသူတို့ကြုံတွေ့ရတဲ့စူးစားခန်းနဲ့ပတ်သက်ပြီးမိမိရဲ့အစွမ်းကိုတာမန်မြပြောဆိုပြီးတော့တငယ်ချင်းဖြစ်သူရဲ့စူးစားခန်းကိုအမိုးတင်ပြောဆိုပါတယ်။ဒါပေမဲ့တန်းအောင်ကတော့မိမိရဲ့အစွမ်းကိုသာအမိုးတင်ပြောဆိုပြီးတငယ်ချင်းဖြစ်သူရဲ့အစွမ်းကိုမတိမတာမှိန်ပြီးတော့ပြောဆိုပါတယ်။မပန်းဝါကအဲ့ဒီနေ့ညကိုရောက်တဲ့အခါအဲ့ရာထဲမှာနှစ်ဖူးပေါ်လက်တင်စဉ်းစားပြီးတဲ့နောက်မိမိကိုအပြိုင်ဆိုင်ပိုးပန့်နေတဲ့စစ်ဘုံနှစ်ဦးအနက်တဦးကိုတော့ရွေးချယ်မယ်လို့ဆုံးဖြတ်လိုက်ပါတယ်။အဲ့ဒီသူကတော့မိမိရဲ့အစွမ်းကိုချိုးနှိမ်ပြီးတငယ်ချင်းဖြစ်သူရဲ့အစွမ်းကိုအမိုးတင်ပြောဆိုတဲ့စစ်ဘိုလ်အောင်မြင့်ပဲဖြစ်ပါတယ်။ left နဲ့အောင်မြင့်ကတန်းအောင်ထက်စိတ်ထက်မြင့်မြတ်တဲ့သူလို့ယူဆပြီးရွေးချယ်လိုက်ချင်ပါ။တန်းအောင်ကတော့မိမိရဲ့အစွမ်းကိုသာချက်ကားပြောဆိုပြီး
တငယ်ချင်းဖြစ်သူကိုမသိမသားနဲ့မှိန်ထားတာကြောင့်စိတ်ဓာတ်ညံပြင်းသူလို့ယူဆလိုက်ပါတယ်။ဒါကြောင့်မပန်းကလည်းစစ်ဖို့နှစ်ဦးနဲ့တဦးကိုတော့စိတ်ထဲကနေရွေးချယ်လိုက်ပေမဲ့သူမရဲ့ရွေးချယ်မှုကိုတော့နှုတ်ကဖွင့်ဟမှာပြောပဲရှိနေပါတယ်။စစ်ဖို့နှစ်ဦးလည်းခွင့်ရရတိုင်းတယောက်တည်းလေစီရောက်လာပြီးမပန်းဝါကိုပို့ပန်းကြပါတယ်။ဒီနေ့မှာတော့ left နဲ့တအောင်ကမပန်းဝါကိုခေါ်ပြီးရန်ကုန်မြို့ထဲမှာပြဆက်ကြည့်ဖို့ခေါ်ပါတယ်။သူတို့နှစ်ဦးပြဆက်ကြည့်ပြီးတဲ့အခါချက်ကားနဲ့ကန္နာလန်အတိုင်းမောင်းပြီးလင်းငင်းခံရပါတယ်။လင်းငင်းခံပြီးတဲ့နောက်ပြည်တန်းမှာရှိတဲ့မျက်နှာဖြူများဝင်းထွက်လေရှိတဲ့ပျော်ပွဲစားရုံသို့ဝင်ပြီးညစာစားကြတယ်။ညစာစားပြီးတဲ့နောက်တော့မပန်းဝါကတန်းအောင်တိုက်တဲ့တစ်သီးဖြော်ရည်ကိုတောက်ပါတယ်။အဲ့ဒီတစ်သီးဖြော်ရည်ကိုတောက်ပြီးတဲ့နောက်မပန်းဝါလည်းယူမှန်းမသိအောင်လို့မူးဝေသွားပါတော့တယ်။တကယ်တော့မပန်းဝါတောက်တဲ့တစ်သီးဖြော်ရည်မှာတန်းအောင်ကဆေးခတ်ထားခြင်းပါမပန်းဝါမူးဝေသွားတဲ့အခါပျော်ပွဲစားရုံအပေါ်ထက်မှာရှိတဲ့တဲခိုခန်းစီတို့မပန်းဝါကိုတွဲပြီးတော့ခေါ်ဆောင်သွားပါတယ်။တန်းအောင်တယောက်အိတ်ခန်းထဲသို့ရောက်တဲ့အခါမပန်းဝါကိုဂရင်ပေါ်သို့တင်လိုက်ပြီးသဘောကျတဲ့ဟန်နဲ့ပြုံးကြည့်လိုက်ပါတယ်။ပုရိသယောက်ျားသူတစ်ယောက်လုံးအယူးမှုလိုချင်နေတဲ့မပန်းဝါကိုမိမိပိုင်ဆိုင်ခွင့်ရပြီ။တန်းအောင်ကတငယ်ချင်းအောင်မြင်တဲ့အတူမပန်းဝါကိုပိုးပန်းနေခြင်းကိုတော့စိတ်မရှိနိုင်တော့ပဲယခုလိုမျိုးအတင်းအဓမ္မကျူးလွန်လိုက်ခြင်းပါသူကညံနေတဲ့သူဖြစ်တာကြောင့်မပန်းဝါကိုကျူးလွန်ဖြစ်ခဲ့လျင်လေမပန်းဝါကအိမ်ထောင်ဖက်ဖြစ်နေမိမိကိုရွေးချယ်လိုက်မယ်လို့ထင်မိပါတယ်။ဒါကြောင့်ဆေးမိပြီးမူးဝေသွားတဲ့မပန်းဝါရဲ့အနီးကိုတရွေ့ရွေ့နဲ့တိုးကပ်သွားပြီးထမိန်နဲ့အင်ဂျီကိုချွတ်ချလိုက်ပါတယ်။ဒီနောက်တော့သူမရဲ့လှပတဲ့ကိုခန္ဓာကိုကြည့်ပြီးရမတ်စိတ်များဖြစ်ပေါ်လာပါတော့တယ်။မပန်းဝါလည်းမူးဝေနေရကနေပြန်လည်သတိရလာတဲ့အခါသူမရဲ့အနီးမှာတခေါခေါနဲ့အိပ်ပျော်နေတဲ့တန်းအောင်ကိုမြင်တွေ့လိုက်ရတာကြောင့်ခေါင်းထဲမှာမိုက်ခနဲဖြစ်သွားပါတယ်။သူမရဲ့တကူလုံးမှာလည်းအဝတ်စားဆိုလို့ဘာမှမရှိတော့ပဲလူမြင်မကောင်းအောင်လို့ဖြစ်နေပါတယ်။ဒါကြောင့်တန်းအောင်တိုက်လိုက်တဲ့တစ်သီးဖြော်ရည်ကိုပြန်သတိရပြီးတော့အခြေအနေကိုရိတ်စားမိသွားပါတယ်။ဒါကြောင့်ဂရင်ပေါ်ကနေခုန်ထအဝတ်စားများကိုကမန်းကနဲပြန်ဝေပြီးသူမရဲ့စလင်ပိုင်အိတ်ကိုဖွင့်လိုက်ပါတယ်။အိတ်ထဲမှာတော့ကိုယ်နဲ့မကွာဆောင်ထားတဲ့ဓားမြောင်ရှိပါတယ်။ဓမြောင်ကိုဓာရီနယ်ကထုတ်လိုက်ပြီးအိယာဘုံမှာအိပ်ပျော်နေတဲ့တန်းအောင်ကိုမုံတိစွာနဲ့ကြိလိုက်ပါတယ်။ပြီးရနောက်ဂရင်ဘော်ကိုခုံတက်ပြီးတန်းအောင်ရဲ့ရင်ဝါကိုဓာနဲ့ထိုးဆိုက်လိုက်ပါတယ်။ဒီအချိန်မှာပဲလူရုပ်မှာတန်းအောင်ကအိယာကနေနိုးလာပြီးဂရင်ဘော်ကလှိမ့်ချလိုက်ရာတန်းအောင်ရဲ့လက်မောင်းကိုသာဓာကထိသွားပါတယ်။မပန်းဝါကဒေါသတကြီးချိန်မောင်းပြီးတန်းအောင်ကိုဓာနဲ့လိုက်ထိုးပါတယ်။တန်းအောင်ကတော့မပန်းဝါရဲ့လက်ကနေလွတ်မြောက်အောင်ရှောက်တိန်ပြီးမပန်းဝါရဲ့လက်မှဓားကိုလူယူလိုက်ပါတယ်။နောက်တော့မပန်းဝါကိုတောင်းပန်ပြီးစိတ်ဖြေဖို့ကြိုးစားပါသေးတယ်။ဒါပေမဲ့မပန်းဝါကတန်းအောင်ကိုမုံတိယူချလွန်းတာကြောင့်လူရုပ်မှာနေငါ့ကိုဘယ်တော့မှမရစေရဘူးလို့အော်ဟစ်ပြောဆိုပြီးတဲခိုကန်းကနေပြေးထွက်ခဲ့ပါတယ်။အင်းကိုရောက်တဲ့အခါမှာတော့ဝမ်းနေတော့လို့ချုံပွဲချပြီးငိုယုံမိနေပါတယ်။မိမိရဲ့ကိုခန္ဓာကတန့်စင်ခြင်းလည်းမရှိတော့သလိုညံ့နွမ်းသည့်ထက်ညံ့နွမ်းလို့နေပါပြီ။လွန်ခဲ့တဲ့နှစ်အနည်းငယ်ကတနာယူဌာနအုပ်ရဲ့စော်ကားခြင်းကိုတကြိမ်ခံခဲ့ရတယ်။အခုလဲတနာယူတောင်းအုပ်ရဲ့စော်ကားခြင်းကိုခံခဲ့ရပြန်ပြီ။မပန်းဝါလည်းမိမိရဲ့မတန်ရှင်းတဲ့ကိုယ်ခန္ဓာကို left နဲ့အောင်မြင်ရဲ့လက်တို့မအပ်လို့တော့ပါဘူး။ဒါကြောင့်အဲ့ဒီချိန်ကစပြီးသူမရဲ့စိတ်ဓာတ်ကအပြောင်းလဲကြီးပြောင်းလဲသွားပါတော့တယ်။ယောက်ျားများကိုတော်တော်လေးမုန်းတီးသွားပါတယ်။ယောက်ျားမှန်သမျှမိမိအပေါ်မှာဘသူမှမကောင်းဘူးလို့ထင်မြင်မိပါတယ်။ကြားတော်ဝါမှန်သမျှမိမိကိုအယုံသွင်းပြီးတော့ဖျက်ဆီးဖို့သာကြိုးပမ်းနေတယ်လို့ထင်လာမိပါတယ်။ဒါကြောင့်ဒီချိန်ကစပြီးယောက်ျားတွေကိုလက်စားချေဖို့ဆုံးဖြတ်လိုက်ပါတော့တယ်။ဟုတ်ကဲ့ပါခင်ဗျာ။စာရေးဆရာမင်းမြတ်သူရရေးသားတဲ့သွေးစာနေတဲ့အပြုအစင်ဆိုတဲ့ဝတ္ထုဇာတ်လမ်းအပိုင်း1ကိုဒီနေရာမှာခေတ္တရန်နာဖွင့်ပြပါ။အပိုင်း2ကိုလည်းဆက်လက်တင်ဆက်ပေးသွားမှာဖြစ်တာကြောင့်စောင့်မျှော်ကြည့်ရှုခန်းစားပေးကြပါအောင်လို့ပြောကြားရင်းနဲ့နှုတ်ဆက်လိုက်ပါတယ်။ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ။